long the naya ochemya Nyama halo hit trees at the themya The my way to be te No the law ain't this Alo ye mwe Yo see me pinya pandemya Nyama nula kukuma la yamya The my way to be te Don't the law ain't with her Till that time yet timeဆိုရှင်မြန်သွားခဲ့တယ်ညီလေးအောင်ထက်နဲ့ပတ်သက်ပြီးတော့သုံးသပ်ပေးပါအောင်ခင်ဗျာမမဒီတချင်းကိုသားရွေးချယ်တဲ့စာသားရဲ့အဓိပ္ပာယ်ကိုဘာအတွက်ကြောင့်ရွေးချယ်လိုက်လဲဆိုတော့သားရဲ့ idea ပေါ့နော်အဲ့ဒါလေးကိုသိချင်ပါတယ်ပထမဆုံးတော့ကျွန်တော်တို့ပုံပြင်လို့ဇာတ်လမ်းလို့ချင်းပေါ့ဒုတိယအကြိုက်ဆုံးစာသားတွေဆိုတခြားချင်းတွေလည်းအများကြီးအရင်တော့ဒီလိုကျွန်တော်တို့မြန်မာရာဇဝင်အကြောင်းဟိုမှာဟိုဆရာထွန်းတင်ပြန်ဆိုထားတဲ့ဟိုရာဇဝင်ရဲ့သူတို့သမီးတို့မဟာတို့အရင်တော့လည်းအရင်ကြိုက်တယ်ပေါ့နော်အကြိုက်ဆုံးစကားလုံးတွေပါတဲ့တခြင်းဆိုတော့ကျွန်တော်မဟာဝဲအဓိကထားရေးပြခဲ့တယ်မဟာတခြင်းထဲမှာကကျွန်တော်တို့ဒီမြန်မာနိုင်ငံစတည်လာတဲ့အကြောင်းပေါ့နော်ပကံအကြောင်းပေါ့ပြီးတော့မြန်မာရာဇဝင်လည်းအများကြီးပါတယ်မြန်မာကွန်ပျူတာနဲ့စာသားတွေပါလို့ကျွန်တော်ဒီချင်းကိုရွေးပြခဲ့တာဟုတ်မ
တယ်ဒီသချင်းဟာတကယ်ကိုမြန်မာလူမျိုးတွေအတွက်ဇာတိသွေးဇာတိမှန်တွက်ကြွစေတဲ့သချင်းတစ်ပုဒ်ပါအင်မတန်ကိုကောင်းမွန်တဲ့သချင်းတစ်ပုဒ်ဖြစ်တဲ့အတွက်ကြောင့်မလို့ဒီသချင်းကိုသားအနေနဲ့မြန်မာတယောက်အနေနဲ့ဒီသချင်းကိုရွေးချယ်တာအင်မတန်ကောင်းတဲ့နော်အတိတ်ပဲနဲ့ရွေးချယ်တယ်ဆိုတာကိုမမသဘောပေါက်နားလဲတယ်အရန်လဲကောင်းတဲ့ဟို idea လည်းဖြစ်ပါတယ်အဲ့တော့သားကိုလည်းထွန်းတောက်တဲ့နုပညာတွေတယောက်ဖြစ်ခြင်းနဲ့ဒီလိုပဲအမြဲတမ်းစူးစမ်းပါအမအနေနဲ့ကတော့အဲ့လိုပဲပြောချင်ပါတယ်အရန်ကောင်းပါတယ်နော်ကိုကလေးတွေကိုဟိုအနုပညာရေးရကိစ္စအနေနဲ့ပြောချင်လွန်ပြီးတော့အမြဲတမ်းမှတ်ထားပါမယ်မှတ်နေရပါမယ်တကယ်တော့တောင်းနဲ့ဝတ္တရားရအဲ့လိုလည်းမဟုတ်သရှင်ရဲ့အကြောင်းအရာကိုတောင်းကိုမေးချင်တော့ကိုတိုင်းမှပြန်ဆက်စုရပြန်ဟိုပြည်ဒီလိုကမန်းကတိုင်းကြီးလိုက်လောက်ရတော့ဒါပေမဲ့အနုပညာရေးရကိစ္စကိုသွားတဲ့အခါမှာကျတော့တားဆိုတာမြန်မာ drum ကိုတီးတယ်မြန်မာစီပေါ့နော်မြန်မာစီကိုတာ drum လို့တီးတယ်ကောင်းတယ်ဒါဒီကြားရတဲ့ချစ်ဆိုတဲ့အရာအားလုံးဆက်ဆက်မှုလည်းရှိပြီးတော့အချိုးစားကြည့်ရတဲ့အဆင်ပြေနေ performance อ่ะလေတိတ်ကောင်းပါတယ်အဲ့လိုရဲတင်းလှုပ်ဆောင်တာဒါဒုတိယတစ်ခုကန်တဲ့သူလိုအရသာရှိနေတယ်နော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဒါဆိုသွားတဲ့အကြောင်းအရာနဲ့အဲ့ဒီအကြောင်းအရာကိုပုံဖော်တဲ့ဂီတပေါ့အဲ့ဒီတစ်ခုရဲ့ balance လေးကောင်းတာတစ်ခုကိုဆရာတွေ့ပါတယ်ဥပမာဖြင့်ဒီမဟာဆိုတဲ့စကားလုံးမှာအရန်ကိုအာမန်နေသူ့ရဲ့စကားလုံးတိတ်ပဲကတော့အာမန်နေရန်ပါမယ်ဒါပေမဲ့သူ့ရဲ့ဂီတရဲ့ပတ်သက်လို့ရှင်ကြည်လိုက်ရင်ဒီကောင်ကနည်းနည်းလေးနှိမ့်နေတာပေါ့နော်တင်ဂီတလေးကနှိမ့်နေတာပေါ့အဲ့ဒါကိုဒါနုနုညံ့ညံ့လေးပြန်ဆိုတာမျိုးလေးဆရာသဘောကျနော်နောက်အဲ့ဒါလည်းပို့ပြီးဆရာရေးကြည့်တာတခုပြောချင်တာအချင်းဆိုတဲ့သူအများစု vocal range တော့ကျယ်ကြတယ်ဒါပေမဲ့အနုပညာ range ကျယ်ဖို့တခုလိုတယ်ဒါမှအဲ့ဒီခွန်အားလည်းထပ်တွေ့ပါတယ်ဒါတောက်လျှောက်တချင်းတွေရွေးချယ်လာတဲ့အခါမှာတချင်းအကြောင်းအရာမျိုးစုံကမထပ်ဖဲနဲ့ variety ဖြစ်ပြီးတော့အမျိုးအစားစုံစုံလင်လင်နဲ့သဘောတော့ဂီတတချင်း style အမျိုးအစားစုံစုံလင်လင်နဲ့တာဖြောပြတယ်အဲ့လိုပဲအကြောင်းအရာဆိုလည်းစုံစုံလင်လင်တာဆိုသွားတယ်အဲ့တော့တချို့တွေကကိုယ့်ဘောင်လေးတစ်ခုထဲမှာကျင်းကျက်ပြီးတစ်ခါလာလဲဒီတချင်းမျိုးလေးပဲဒီပုံစံမျိုးလေးပဲဖြစ်တယ်ပေါ့အဲ့လိုအနုပညာ rate ကျဲတဲ့တစ်ခုလေးလည်းတွေ့ရတယ်အဲ့လိုလည်းချီးကျူးကြပါပထမတစ်ပုတ်ပြောတာပေါ့အမေရဲ့မှာအားလုံးခံစားအောင်ဒါလုပ်ခဲ့ပြီနော်ကိုမဟာမှာလဲဒီလိုပဲဆိုတဲ့အချိန်မှာဘယ်လိုဖြစ်လဲဆိုတော့တားရဲ့မှန်ပါတယ်စိတ်ထဲကတကယ်ကိုနေ့ကကြီးထက်ဆိုတဲ့အခါတီးဝမ်းရပါပန်ပုံးမှုရပါတခြားချင်းတွေတီးတာနဲ့မတူတော့ပဲနဲ့ဒါကိုကျွန်တော်တို့ချစ်တဲ့တိုင်းပြည်ကြီးအကြောင်းကိုဖော်ညွှန်းနေတယ်အာမန်ဖြစ်နေဆိုတီးဝမ်းရမှာပါလာပြီးတော့အကုန်လုံးကကွက်တိတွေမြင်ရတယ်ပြီးတော့ harmony အဖွဲ့ကလည်းပန်ပုံးမှုဆိုတော့ဒီချင်းတစ်ပုတ်ကတော်တော်လေးပြည့်စုံသွားတယ်လို့ကျွန်တော်မြင်ပါတယ်ချင်းနှစ်ပုတ်လုံးအပေါ်မှာပြောရရင်တော့တော်တော်လေးစိတ်တိုင်းကြပါတယ်နော်ဒီဆိုရှင်မြန်သွားခဲ့တဲ့ညီလေးအောင်ထက်ကိုမဲပေးခြင်းနဲ့ဆိုရင်တော့ YTP